director လည်း CIA ကိုပြင်းတီဟာပြီးတော့ဒါကိုကျွန်းကလည်း event လုပ်တယ်ပြီးတော့မွေးကွာလေလင်းရဲ့ကျေးဇူးရှင်တွေမှာပါတယ်ဆိုတော့ဒါလာရောက်အားပေးပြတာပါဟုတ်လင်းက make up ဆာလေးနဲ့လေလင်းတို့အနု make up ဆရာနဲ့ဒီတရုတ်ဆောင်နေအနုပညာရှင်တွေဆိုတာကဆော်ရော်ရက်တွေလိုပဲလေဒါကိုင်းကျွမီကျွန်းကိုင်းမီဆိုတော့လင်းမိုးကိုဆာလေးနဲ့အချိန်မှာဒီလိုမျိုး media အားတွေလည်းအများကြီးမရှိဘူး magazine လေးတွေနဲ့magazine လေးတွေပဲရှိတယ် channel လေးတွေပဲရှိတာဆိုတော့အဲ့ဒီအချိန်မှာမိုးဝလင်းကိုသူ့ရဲ့ make up ဆရာပါဆိုမမမမတ်နဲ့သူ support လုပ်ပေးတယ်ပြီးတော့လင်းလင်းမိုးကြီးကိုဆိုတွဲတီလာတယ်အဲ့ဒီကြောင့်လင်းအခုဟိုအလုံးလောက်ရတာလည်းအရင်အဆင်ပြေတယ်ပြီးတော့အလူလဲဒီခေတ်မှာက media တွေရဲ့ကျေးဇူးကြောင့်ဟိုတခုခုဆိုအောင်မြင်ဖို့ကြော်ကြားဖို့ဆိုတာအမတန်မှလွယ်ကူတယ်ဆိုပေမဲ့လင်းတို့ခေတ်လင်းတို့အခါမှာက magazine နဲ့ channel နဲ့ဒီဟာလေးပဲရှိတာဆိုတော့ဒီဟာကြောင့်မှဒီဟိုဘယ်လိုပြောမလဲဒီအလုပ်ငန်းမှာနေရာတခုရဖို့အတော်တော်ကြိုးစားရပါတယ်ခက်ခဲလည်းအများကြီးရှိပါတယ်အဲ့ဒီအတွက်ကြောင့်မိုးလည်းအများနဲ့ကျေးဇူးလေးတင်ပါတယ်ဘာလို့လဲဆိုတော့ဟိုကိုယ့်ရဲ့ခင်မုန်းကြီးဆယ်ပါတယ်မှာပါတယ်ဆိုတော့ဒီတစ်ချောင်းလူတစ်ယောက်ကငယ်သည်ဖြစ်စေကြီးသည်ဖြစ်စေကိုယ့်ရဲ့ဘောနော်ဒီခင်မုန်းကြီးဆယ်ပါအောင်မပြင်မတဲ့သူကတော့အများနဲ့နေရာတခုရနိုင်မယ်လို့လည်းမျှော်တင်ပါတယ်ဟုတ်ဘယ်လိုလင်းပြောသလိုပေါ့နော်အခုနောက်ပိုင်းမီဒီယာတွေကရမ်းများလာတယ်ပြီးတော့မီဒီယာတွေကလည်းဘာကြောင့်လဲဆိုတော့ဒီကကဟိုမီဒီယာရဲ့ပံ့ပိုးမှုကလင်းတို့အတွက်က90ရာခိုင်နှုန်းလောက်ကတော့အရေးပါတယ်ဒုတိယကိုနာမည်ကြီးပြီးတော့လူချစ်အောင်လုပ်ပေးတာလည်းမီဒီယာပဲလူမောအောင်လုပ်ပေးတာလည်းမီဒီယာပဲဆိုတော့အဓိကမီဒီယာနဲ့အခုကဒီခေတ်ဒီခါကျတော့မီဒီယာနဲ့လင်းတို့အနုပညာသမားတွေနဲ့ကလည်းကိုင်းကျွမီကျွန်းကိုင်းမီဆိုလိုပဲဆော်ရော်ရက်တွေလိုနေကြရတာလေပလေးကိုနာမည်ကြီးသွားပြီးခြေပြီးမီဒီယာတွေလည်းခြေမိုးပြီးဖြေလိုက်ရင်လည်းမနှောရပြပြီးကျမတို့ကိုခွမ်းမယ်လေတည်ရမလားအဲ့တော့ချိုးရတာပေါ့ကွယ်တကြားရီလောင်ကာရက်တာလကာရီလောင်တည်မလားလို့အမျိုးဆုံးချိုးရတာဆိုတော့ဒါမီဒီယာနဲ့အနုပညာသမားနဲ့ဆိုတာလေဒါကိုင်းကျွမီကျွန်းကိုင်းမီလို့လင်းကတော့ပြောချင်ပါအဲ့တကြောင်အခုမီဒီယာတွေကလည်းကိုခွိခွိခက်ကြတော့အရန်ဟိုဂျာနယ်လည်းမဖတ်တော့ဘူးမဂဇင်းလည်းတိတ်မဖတ်တော့ဘူးဆိုတော့ဒီအွန်လိုင်းဒီမီဒီယာတွေရဲ့ဒီအကျိုးသက်ရောက်မှုတွေကလင်းတို့အတွက်အများကြီးကိုထောက်ကူလည်းဖြစ်ပါတယ်အဲ့တကြောင်လည်းမီဒီယာအကိုအမတွေအားလုံးလည်းရန်ကျေးဇူးတင်ပါတယ်ဟောဒါလူကလေလက်ညီလားညီလားအေးအဲ့လူကလူမျိုးမျိုးစိတ်အထူးတွေပဲလေအဓိကကတော့ကိုဖောက်ထည့်လမ်းကိုကိုရှောက်ရမယ်ကောင်းတာလုပ်ရင်လည်းကိုခံရမယ်ဆိုးတာလုပ်ရင်လည်းကိုခံရမယ်ဆိုတဲ့အခါကျတော့ဒါကလူမျိုးမျိုးစိတ်တွေတွေလေအကိုမာတော်မှမောင်နှမ3ယောက်ရှင်အဲ့မောင်နှမ3ယောက်ကတဝင်းတွဲမှာလွယ်ပြီးတော့ရင်းရဲကြွရလို့ပြောမလဲတမေအေးတဲ့မွေးတာတော့စိတ်ချင်းတူလာအဲ့တော့မတူတဲ့အတွက်ကြောင့်တရားနဲ့တော့အမြင်တွေလည်းမတူဘူးခံယူချက်တွေလည်းမတူဘူးဆိုတော့ဒါကိုသွားပြီးတော့ဟိုမီဒီယာကိုမကြည့်တဲ့သူကိုသွားပြီးသူတို့မှားနေရလို့လင်းရလည်းပြောပိုင်ကုန်မရှိဘူးလေဒါသူတို့ရဲ့ခံယူချက်နဲ့သူတို့ရဲ့လွတ်လပ်စွာတွေးတော့ကြံစားမှုပေါ့ပဲမူတည်တယ်လို့ပြောချင်ပါတယ်။ဒီကားကလာကိုပိုဆန်းပြောတဲ့ကကိုပိုဆန်းပြောတဲ့ချိန်မှာဆလန်းရှာတယ်တဲ့။ပြောကိုမြင့်မြက်ကရိုက်ရက်များတယ်ဆိုတဲ့ခါကျတော့ကိုမြင့်မြက်နဲ့ညှိရတယ်ဆိုတဲ့ခါကျတော့အလင်းတို့ကစင်းနေတာများတာအဓိကမဟုတ်ဘူး။အထင်းတော်ဆိုတဲ့နာမည်မှာဒီအထင်းတော်နှစ်ယောက်ကဘယ်သူလဲပေါ့။အကိုရင်းဖြစ်နေတာကွာအဲ့ဒါလင်းတို့အတွက်ခွန်အားတစ်ခုအားစေးတစ်ခုလို့ထင်ပါတယ်။အလင်းတို့ရဲ့ main business ကတော့ makeup artist လုပ်ငန်းပေါ့။ဒါပေမဲ့ဒီရုပ်ရှင်ရိုက်ကူးတယ်ဆိုတာကကိုဝန္ဒနာပါလေမိမရှာတွေကလင်းတို့ငငယ်တော့ဆိုရင်အမကြီးဆန်းတို့ဦးမားတို့မမီအောင်တို့ဦးဆိုးတို့ဒီကကြတယ်လေအဲ့ဒီကကွာကြည့်ပြီးတော့ကိုလည်းကကျင်တယ်ခုံကျင်တယ်မိမရှာတွေဆိုတာကဟိုအပျော်အပါးဆိုလို့ဒါလေးပဲရှိတာလေလင်းတို့ကဟိုလင်းတို့ဆိုအယ်ကိုဟောလည်းမတောက်တတ်ဘူးဆက်လိုက်လည်းမတောက်တတ်ဘူးပြီးတော့အပျော်အပါးလည်းသိမ့်မကြိုက်တဲ့သူဆိုတဲ့အခါကျတော့ဒီလိုကလာခုံတာလင်းတို့အတွက်ကဘဝအတွက်အမောပြေစရာဆိုတဲ့အခါကျတော့ဒီလိုရုပ်ရှင်ရိုက်တာကလည်းကွာရှူတင်နေလိုက်လာတာဆိုတော့ဟိုတကယ်တမ်းဆိုကွာမင်းသမီးယူလေးကျမဖြစ်နေတာပေါ့နော်အဲ့တော့ဒီလိုမျိုးအချိန်မှာဒီလိုကိုယ့်ရဲ့မိမရှာတွေကိုရရင်ဝုန်းဝုန်းနဲ့ producer တွေကပိတ်ကားပြင်ပေါ့ချပြပေးတဲ့အတွက်ကြောင့်လည်းအရန်စည်းစုတင်ပါတယ်လို့ပြီးတော့ဒီ2020မှာထူးခြားတာကွန်မြင့်မြတ်နဲ့ထပ်ဆောင်ရတယ်ပေါ့နော်အဲ့တော့အရန်ဝမ်းသာပါတယ်ပြီးတော့ဒီကားမှာလည်းအထင်းတော်မှ2ယောက်ကအရန်သခွေမ2ယောက်ပြည့်တယ်ရောအရန်လည်းကျောဘကောင်းပါပါလေခုဝဲမှာဓာတ်ပုံရိုက်ပြီးပြန်လာဆိုတော့အဲ့ကားအတွက်ပိုစတာရိုက်ပြီးပြန်လာဆိုတော့အမှဤကျောဘကောင်ပြောနေရရုပ်ရှင်အမြဲရသေးတော့တော်တော်ရည်ရပြီးဒုက္ခပဲ။ဟိုရ idea တွေကတော့ရပါအော်ရှင်ရလဲလို့ဟိုရောက်တက်လဲဟိုရောက်ပေါ့ခုချတော့လဲပြပြွှွှင်ချင်မဲနေကြပါဆိုပြီးတော့ကောင်းတော့မင်းသမီးနဲ့အတိုင်တော့တယောက်မှမလျှော့တာဆူဆူတော့မလျှော့တာဘူး။ Okay ။အခုမင်းမြတ်ကပျော်မယ်လို့ထင်ပါတယ်လင်းတော့ကလည်းအမြဲတမ်းဂျီရိုနက်တို့ဂျဲလင်မတ်တို့ဂျေဂျေအစ်ပတ်တို့မစီးတဲ့အခါကြတော့လေတိတ်ခရရမရှိဘူးအဲ့တော့ကိုမြင့်မြတ်တို့လည်းပါဟိုပျော်ပါတယ်ဆိုတော့အရန်ပျော်ပြောကိုခင်လိုင်းတို့ကိုတင်းအောင်တို့ကလည်းအလင်းတို့နဲ့ဟိုဒီရုပ်ရှင်ရိုက်တုန်းကလင်းတို့မရိုက်ပါဘူးမွေးကိုတို့ပါတို့လိုက်တုန်းကဆိုရင်လိုက်ပြီးတော့ဒီအတူတူစုံခဲ့ရတဲ့သူတွေဆိုတဲ့အခါကြတော့ဒီလူတွေနဲ့တကားရဲရရမယ်ဆိုတော့ပညာရည်လည်းရတယ်ပျော်ရွှင်စရာရက်တာတွေလည်း
ဟိုဖန်တီးပြလိမ့်မယ်လို့မျှော်လင့်ပါတယ်ဟုတ်အိုင်တင်လည်းမတူသလိုကရိုက်တာတွေလည်းမတူတဲ့အတွက်ကြောင့်ထွက်လာတဲ့ကြည့်တဲ့ပရိသတ်တွေလည်းအရန်ဟိုအဲလင်းတို့ချစ်ပေးပါလို့ပြောစင်ပါတယ်ဟုတ်ဒီကားလေးကိုစောင့်မျှော်ကြတဲ့ပရိသတ်တွေရောအဲရုပ်ရှင်ကားတွေကတော့ကားရင်ကားရင်ကောင်းကြပါတယ်လင်းတို့ကားမရမဟုတ်ပါဘူးလင်းတို့ကြည့်ရှုတယ်အားပေးရဆိုတာကဟိုတရုတ်ဆောင်တွေအရန်ကောင်းနေလို့တော်နေလို့တော့လင်းကတော့မထင်ဘူးအဲသူတို့ချစ်စီဟာလေးတွေဟဲ့ဟိုရိုးသားတယ်ပွင့်လင်းနေဆိုတာလေးတစ်ခုတည်းနဲ့လာရောက်အားပေးကြတယ်လို့ထင်ပါတယ်အဲ့အတွက်ကြောင့်လည်းအာလင်းတို့ချစ်ပေးကြတယ်သူတွေအားလုံးကျမ်းမာချမ်းသာပြီးနှစ်သက်မှာစီးပွားရေးတိုးပြီးတော့အာပျော်ရွှင်ချမ်းမြေ့တဲ့မိသားစုဘဝလေးကိုပိုင်ဆိုင်နိုင်ပြီးတော့အခုကဘာကြီးမှာလက်စစ်တွေဖြစ်နေတယ်ဆိုတော့အားလုံးပေါ့နော်ဒါလူသားတွေကလူသားတွေပဲလေခရစ်ယာန်တို့မွတ်စလင်တို့အာဘယ်လိုပြောမလဲဟိန်းလူတို့ဆိုပြီးခွဲခြားတာမရှိဘူးလူတိုင်းကရုပ်နံနဲ့တိဆောက်ထားတာဆိုတော့လူသားချင်းချင်းစာနာတဲ့အနေနဲ့အားလုံးပဲပေါ့နော်ဒီစစ်ဘေးကြီးလွတ်မြောက်ပြီးတော့အေးချမ်းကြပါစေလို့ဟိုကိုတက်နိုင်တယ်လို့ဆုတောင်းပေးပါတယ်ဟုတ်